ဟိန်းထုတ်လို့ရတယ်ဗျာသူစကားလေးရှိတယ်ပေါ့မင်းသားနှစ်လမ်းမင်းသမီးတစ်လက်ပေါ့နော်အဲအဲ့လိုဒါပြီးတော့ကန်ဟန်တယ်ပေါ့နော်ဒီစက်လေးတက်ကြည့်လိုက်တော့လေတကယ်ဟိုအပြိုင်ဆိုင်လေးလိုရတယ်ဟာမျိုးဆိုတော့ကျွန်တော်တဘောကျတယ်ဒါအခုအပြင်တိုက်နေတာကျွန်တော်ဘယ်လိုလုပ်ရတဲ့ကားလေးပါအဓိကကတော့ဒီစီဇန်2ကိုရန်မျိုးကြော်ပါပေါ့နော်ကျွန်တော်လည်းအမှအပြင်မှာတွေ့နေတဲ့ပြောတော့သ